အားလုံးပဲမင်္ဂလာပါရှင်ဒီနေ့ဗီဒီယိုလေးမှာတော့ Amazon မှာဘယ်လိုလွယ်လွယ်ကူကူနဲ့စီအောင်လဲဆိုရဲအကြောင်းလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ် Amazon ဆိုတာကတော့ American နိုင်ငံမှာအခြေစိုက်တဲ့ multi-billion dollar ကုမ္ပဏီပဲဖြစ်ပါတယ်သူစီမှာဈေးရောက်မယ်ဆိုလို့ရှိရင်တော့ပထမဆုံးမရောင်းဖို့ရင်တော့စိုးရိမ်စိတ်တွေရှိကြပေမဲ့အမှန်တမ်းပြောလို့ရှိရင်တော့ဒီချက်၅ချက်ကိုလိုက်နာမယ်ဆိုလို့ရှိရင်တော့လွယ်လွယ်ကူကူဖြစ်ကြောင်းသိရပါလိမ့်မယ်ရှင်Amazon seller ကောင်းတစ်ယောက်ဖြစ်ဖို့ဒီချက်၅ချက်ကိုလိုက်နာပြီးဖို့လိုအပ်ပါတယ်။ပထမဆုံးအနေနဲ့ပြောပြပေးချင်တာကတော့ Amazon မှာဆိုလို့ရှိရင်ဈေးရောင်းလေး2မျိုးရှိပါတယ်။သူ့မှာဆိုလို့ရှိရင် FBA ဆိုတဲ့ fulfill by Amazon ပေါ့နော်။ဒီ fulfill by Amazon ကတော့ကိုယ့်ရဲ့ product ကို Amazon ရဲ့ warehouse ကိုပို့ပေးပြီးတော့သူကပို့ပေးတာပါ။ Amazon က ship ပေးတာပေါ့နော်။ Amazon က ship ပေးတယ်ဒါပေမဲ့ ship ပေးတဲ့ခါကျလို့ရှိရင်တော့သူ့ကိုလစဉ်ကြေးပေးရပါတယ်ပြီးလို့ရှိရင်အဲ့လိုပေါ့ storage fee ပေါ့နော် inventory storage fee ပေးရပါတယ်FBA နဲ့ join ရမယ်ဆိုလို့ရှိရင်တော့ Amazon ကသူ့ရဲ့ customer support တွေကိုလည်းအကုန်လုံးဖြည့်ရှင်းပေးပါတယ် customer တွေကဝယ်ပြီးရင် complaint တက်တာရှိတယ်နောက်ပြီးတချို့တွေကပစ္စည်းကို return လုပ်တာတွေရှိတယ်အဲ့ဒါတွေအတွက် Amazon ကဖြည့်ရှင်းပေးပါတယ်ပြီးလို့ရှိရင်ကောင်းတာကတော့ကိုပစ္စည်းတွေတူထောင်ဖို့အတွက်ကိုယ်တော်တီးတန့်ငှားစရာမလိုတဲ့အတွက်ပတ်စံကုန်ကြတတ်တာပါတယ်ဒါကတော့ FBA မှာရောင်းလို့ရှိရင်ပေါ့နော်ကောင်းတဲ့ benefit တွေပါဒါပေမဲ့ FBA မှာရောင်းလို့ရှိရင်တော့အဓိကတတိထားမှာတော့သေးပြီးတော့ပေါ့တဲ့ပစ္စည်းတွေအဲ့မျိုးရောင်းတာကိုပိုကောင်းပါတယ်ဟိုပြန်ပြီးသိမ့်မပို့တဲ့ပစ္စည်းတွေပေါ့နော်အဲ့လိုမျိုးပစ္စည်းတွေကိုရောင်းတာပိုကောင်းပါတယ်နောက်တစ်ခုကတော့ကိုယ့်ဘာသာကို ship လုပ်တာပေါ့နော်ကိုယ့်ဘာသာကို ship လုပ်တာတော့သူကတော့ FBN လို့ခေါ်ပါတယ် fulfill by merchant ပေါ့နော်ကိုယ်တိုင်ပို့ပေးရတာပါကို product ကိုကိုယ့်ဘာသာကိုထုတ်ပေးပို့ပေးရတာပါအဲ့ဆိုလို့ရှိရင်ကိုကဘာတွေလုပ်ပေးရလဲ customer service လည်းကိုလုပ်ပေးရပါတယ်နောက်ပြီးလို့ရှိရင်လည်းနောက်တစ်ခုရှိတာ address တွေပေါ့နော်လိပ်စာတွေဆိုလို့ရှိရင် American နိုင်ငံမှာဆိုရင် zip code တွေနဲ့ရှားရပါတယ်အချို့ address တွေကကြာလို့ရှိရင် zip code တွေနဲ့တခြားမပေးတဲ့ခါကြာလို့ရှိရင်ကိုကလိပ်စာကိုတခြားပြန်ရှာပြီးမှပို့မှဖြစ်မယ်မဟုတ်လို့ရှိရင်လိပ်စာမှားခဲ့လို့ရှိရင် return ပြန်လာလို့ရှိရင်ကိုက shipping ကနစ်နာဆုံးရှုံးပါတယ်ပြီးလို့ရှိရင်လည်းကိုပစီအားတစ်ခုဖြစ်ခဲ့လို့ရှိရင်လည်းကိုကအဲ့ကိစ္စတွေကိုအကုန်လုံးတာဝန်ယူပြီးဖြေရှင်းပေးရပါတယ်ကိုယ့်ရဲ့ customer service ကိုအကုန်လုံးကင်တွယ်ရတာပါနောက်ပြီးလို့ရှိရင်ကိုယ်တိုင်ပို့တဲ့ product တွေကြတော့ကြီးတဲ့ဟာတွေလေးတဲ့ဟာတွေဆိုလို့ရှိရင်ပြီးလို့ရှိရင်တိတ်အယောင်မသွတ်တဲ့ပစ္စည်းတွေဆိုလို့ရှိရင်ကိုယ်တိုင်ပို့တာပိုကောင်းပါတယ်မဟုတ်လို့ရှိရင်ကိုတော့ငှားခ Amazon မှာပေးနေရမှာပေါ့နော်အဲကြောင့်မလို့တေးပို့ပါနဲ့မြင်မြင်တော်တော်ရောင်းလို့ရတဲ့ပစ္စည်းတွေကိုပဲ FBA ကိုရှက်ခိုင်းတာကောင်းပါတယ်များတော့ပြည်လူတွေကတော့ FBA ရော FBN ရောနှစ်ခုစလုံးလုပ်ကြပါတယ်ရှင်ဘာဖြစ်လို့ဆိုတော့အဲ့လိုမျိုးရောင်းထိုင်းတဲ့ပစ္စည်းတွေဆိုလို့ရှိရင်ကိုယ်တိုင်မပို့ဘူးဆိုလို့ရှိရင် Amazon ဝယ်ဟောင်းမှာထားလို့ရှိရင်ကုန်ကျစရိတ်တွေအများကြီးရှိပါတယ်အဲ့ဒီသူ့ကိုတူလောင်ခတွေ storage ခတွေပေးနေရပါတော့အဲ့ဒီခတွေအတွက်ကုန်ကျစရိတ်တွေရှိပါတယ် Amazon မှာဈေးရောက်မယ်ဆိုလို့ရှိရင်ဒီချက်၅ချက်ကိုလိုက်နာဖို့လိုအပ်ပါတယ်ပထမဆုံးချက်အနေနဲ့ကတော့အဲ့လိုပေါ့နော် content market research ဆိုတာတော့အဲ့လိုမျိုးကိုယ့်ရဲ့ဈေးကွက်ကိုအရင်ဆုံးရှာဖွေရပါလိမ့်မယ်ကိုယ့်ရဲ့ဈေးကွက်ကိုအရင်ဆုံးရှာဖွေတဲ့နေရာမှာတချို့ Amazon မှာလက်မခံတဲ့ပစ္စည်းတွေရှိတယ် restrict product list တွေရှိရပါတော့အဲ့ဒါတွေကိုကိုယ်ကသိထားရပါမယ်တချို့ပစ္စည်းတွေ like jewelry တို့ DVD တို့အဲ့လို copyright ရှိတဲ့ပစ္စည်းဆိုရင်သတိထားရပါလိမ့်မယ်အဲ့ဒါတွေကိုရှောင်ပါနောက်ပြီးလို့ရှိရင်ပေါ့နော်အဲ့လိုမျိုးပစ္စည်းတွေကြာလို့ရှိရင် Amazon ကပေးမတင်မဲ့သူ approve လုပ်ဖို့စောင့်နေရပါတယ်ရှင်အဲ့ဒါကြောင့်မလို့အဲ့ပစ္စည်းတွေကိုရှောင်ဖို့လိုအပ်ပါတယ်သိချက်နော်restricted product တွေကိုကိုကလည်း regulation တွေကိုလည်းကိုယ်အနေနဲ့ဖတ်ထားရပါလိမ့်မယ်အဲ့နောက်ပြီးလို့ရှိရင်တကယ်အခုရောင်းသွင်းနေတဲ့ best seller product တွေကိုဘယ်လိုရောင်းရမလဲဆိုတာဘယ်လိုရှာဖွေရမလဲဆိုတာလည်းပြောပြပေးထားပါတယ်အဲ့လိုရှာဖွေပြီးတော့အဲ့လိုရောင်းရတဲ့ဟာပေါ့နော်ကိုယ့်ရဲ့ private labeling ကိုယ်တိုင်ဒီဇိတ်ကပ်ပြီးရောင်းလို့ရတဲ့ပစ္စည်းတွေကိုရောင်းတာပိုကောင်းပါတယ်အခါကျရင်အမျက်လည်းပိုကျန်ပါတယ်အမျက်ကိုဘယ်လောက်ထားရမလဲဆိုလဲပြောထားပြီးပူပါတယ်နော်များတော့ဖြစ်လူတွေကအမျက်ကိုအရင်က 25% လောက်ပဲရှိပြီးတော့ 75% ကအမျက်ရှိကြပါတယ်
နောက်ပြီးလို့ရှိရင်အခု product တွေက popular and trending ဖြစ်နေတဲ့ product တွေကိုရောင်းတာပိုကောင်းပါတယ်အခုဆိုလို့ရှိရင်နွေရာသီရောက်တော့မှာပေါ့နော်လူတွေကနွေရာသီအတွက်ပစ္စည်းတွေရှာဖွေကြတယ်အဲ့ကြောင့်မလို့နွေရာသီမှာရောင်းကောင်းတဲ့ပစ္စည်းတွေဆိုလို့ရှိရင်အခုချိန်မှာရောင်းတာအကောင်းဆုံးပါပဲအဲ့လို top list ဖြစ်နေတဲ့ product တွေကိုလည်းကိုကအမြဲတမ်းမျက်ခြေမပြတ်စောင့်ကြည့်ပေးရပါလိမ့်မယ်ပြီးရင်ကိုယ့်နဲ့ပြိုင်ဘက်တွေကိုလည်းကိုကစောင့်ကြည့်ပေးရပါလိမ့်မယ်ကိုယ့်နဲ့ပြိုင်ဘက်တွေကိုစောင့်ကြည့်ပြီးတော့ဈေးနှုန်းတွေကိုလည်းကိုကစဉ်းစားပါလိမ့်မယ်ပြိုင်ဘက်ကအဲ့ဈေးဖြစ်သွားပြီဆိုရင်ကိုကလည်းသူတို့နဲ့မသိမရင်ဖြစ်မှာပဲကိုလည်းအဲ့ပစ္စည်းကိုရောင်းအောင်ပါပေါ့နော်ကိုကဈေးအရင်မြင့်နေလို့ရှိရင်တော့တခြားပြိုင်ဘက်ဆက်ပဲဝယ်သွားမှာပေါ့နော်အဲ့ကြောင့်မလို့တတိထားတင်ပါတယ်နောက်ပြီးလို့ရှိရင်ကိုယ့်ရဲ့ပြန်ဘက်ကပေါ့နော်ဒီ prime shipping ကိုလုပ်ထားရဲဆို prime shipping ဆို Amazon ကနေ direct ပို့ပေးရပါတော့ free shipping ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒါမှကိုယ်တိုင်လည်းပို့ပေးလို့ရပါတယ် prime shipping မှာဒါ free shipping လုပ်ပေးတာပေါ့နော်အဲ့လိုလုပ်ပေးမယ်ဆိုလို့ရှိရင်လည်းကိုကလည်းလဲလုပ်ပေးနိုင်ရမှာလိမ့်မယ်နောက်ပြီးလို့ရှိရင်ပေါ့နော်review တွေကလည်းအရေးကြီးပါတယ်ကို review တွေက4 or 5 star review တွေဆိုလို့ရှိရင်လည်းအဲ့ product တွေကအမြဲဆုံးရပါတယ်လူတွေက review တွေကိုဖတ်ပြီးမှပဲဝယ်ကြတာများလို့လीနော်နောက်ပစ္စည်းရရှာတဲ့ခါကျမှဆိုလို့ရှိရင်လည်းကိုကကြိုက်တဲ့ပစ္စည်းတွေ့လို့ရှိရင်အဲ့ supplier ဆီကနေပြီးတော့ကိုက sample အရင်တောင်းကြည့်ပေါ့နော် sample လေးတောင်းကြည့်ပြီးတော့ရတယ်ဆိုလို့ရှိရင်မှပဲစပြီးတော့ရောင်းကြည့်ရကောင်းလိမ့်မယ်ကိုက sample လည်းမရှိဘဲနဲ့ရောင်းတဲ့ခါကျလို့ရှိရင် customer လက်ထဲရောက်လာတဲ့ခါကျလို့ရှိရင်ပြဿနာရှိနိုင်ပါတယ်ဟိုပြောထားတာနဲ့ရောက်တာတဲ့ပုံတခြားစီဆိုရင်ပြဿနာတော်တော်များပါတယ်နောက်ပြီးလို့ရှိရင် supplier တယောက်တွေ့သွားပြီလို့ဆိုလို့ရှိရင်ပေါ့နော်ကိုကဈေးနှုန်းကိုတွေ့ရပါလိမ့်မယ်ကိုရဲ့ဒီ product ကအရင်ကဘယ်လောက်လဲ shipping ကဘယ်လောက်လဲအဲ့လိုပေါ့နော်ဈေးနှုန်းတွေထွက်ပြီးတော့ final price ကိုတွေ့ရပါလိမ့်မယ်ပြီးရင်တချို့ပစ္စည်းတွေဆိုလို့ရှိရင်ကိုယ်တိုင်သုံးကြည့်ပြီးမှရောင်းတာပိုကောင်းပါတယ်နံပါတ်2ချက်အနေနဲ့ပြောရမယ်ဆိုရှင် seller account ကို set up လုပ်ရပါလိမ့်မယ် seller account မှာ2မျိုးရှိပါတယ်သူ့မှာ plan 2မျိုးရှိရယ် pay as you go plan ဆိုတာတော့ပစ္စည်းတစ်ခုရောင်းတိုင်း 0.99 ပါစေးနဲ့ပေးရပြီးတော့နောက်တစ်ခုကကြတော့ professional ပေါ့နော် professional ကြတော့တစ်လကို$39.99 ပေးရပါတယ်ဒါပေမဲ့ဘယ်လောက်ပဲရောင်းအဲ့ဒါပေါ့နော်ဒါပေမဲ့အဲ့လိုတစ်လကိုအခု40ထက်ရောင်းအောင်မှာပဲအဲ့ plan ကိုယူရင်တော့ပိုဆင်ပြေပါလိမ့်မယ်အဲ့ seller account set up လုပ်ဖို့ကတော့ bank account number တို့ routing number တို့လိုပါတယ်နောက်ပြီးလို့ရှိရင်တို့ ID လည်းတောင်းတတ်ပါတယ်ရှင်ဖုန်းနံပါတ်တွေတောင်းပါတယ်အဲ့ seller account set up လုပ်တဲ့အကြောင်းအရာလေးတွေထပ်ပြီးတော့ပြောပြပေးပါဦးမယ်ရှင်အခုကတော့ Amazon မှာဘယ်လိုရောင်းတဲ့အကြောင်းလေးတွေကိုရင်းနှီးအောင်အရင်ဆုံးမိတ်ဆက်ပေးရရှင်ဖြစ်ပါတယ်နောက်ပြီးလို့ရှိရင်ပေါ့နော်အဲ့ seller account ဒီ set up ပြုလုပ်ပြီးသွားလို့ရှိရင်ကိုယ့်ရဲ့ product ကိုထည့်တော့မယ်ဆိုလို့ရှိရင်ဒီ app product ပေါ့နော် app product မှာဆိုလို့ရှိရင်2မျိုးရှိပါတယ်သူက2မျိုးရှိရဆိုတာပထမချို့ပစ္စည်းတွေကရောင်းနေကြ Amazon မှာရောင်းနေတဲ့ပစ္စည်းနဲ့တူတူပဲ identical ဖြစ်တဲ့ product တွေဆိုလို့ရှိရင်သူကအဲ့လို existing process နဲ့ list တူတူပဲဆိုလို့ရှိရင်တော့အဲ့ဒါကိုသူ့ရဲ့ပုံစံအတိုင်းပဲလိုက်ပြီးတော့လုပ်လို့ရပါတယ် create new listing ပဲလုပ်ရုံပါပဲဒါပေမဲ့ကိုကအသစ်ပစ္စည်းကိုကိုကရောင်းနေဆိုလို့ရှိရင်ဘယ်မှာတစ်ခါမှမရောင်းဘူးတဲ့ Amazon မှာတစ်ခါမှမရောင်းဘူးတဲ့ပစ္စည်းကိုရောင်းမယ်ဆိုလို့ရှိရင်တော့ကိုပါတာကို new listing ကိုလုပ်ရပါတယ်ရှင်list လုပ်တဲ့နေရာမှာဆိုလို့ရှိရင်လည်းအဲ့နံပါတ်တရအရေးကြီးပါတယ်ဘာဖြစ်လို့ဆိုတော့ပစ္စည်းတစ်ခုမှာပစ္စည်းတိုင်းမှာသူ့ရဲ့ product ရဲ့ identifier ရှိပါတယ် UPC code တို့တင်မှာဒီ barcode နံပါတ်ကိုပြောချင်တာပါစာအုပ်တွေမှာဆိုလို့ရှိရင် ISBN နံပါတ် EAN နောက်ပြီးလို့ရှိရင်အဲ့လို stock keeping unit SKU เนาะအဲ့မှာ item တစ်ခု list လုပ်တိုင်းမှာအဲ့ဒီဟာတွေပါပါမယ်နောက်ပြီးလို့ရှိရင်ဈေးနှုန်းကိုယ့်ရဲ့ပစ္စည်းရဲ့ condition ပေါ့နော်ဥပမာစာအုပ်ရောင်းတဲ့အဟောင်းရောင်းနေဆိုလို့ရှိရင်စာအုပ်ကဘယ်လိုအခြေအနေမျိုးရှိလဲဆိုတော့သေချာပြောပြရပါမယ်အတိအကျပြောနိုင်ရပါလိမ့်မယ်သူတို့ကမေးတယ် good လား excellent လား mine လား medium လားအဲ့လိုမျိုးပေါ့နော်ကိုကအဲ့ဒါကိုစဉ်းစားပြီးတော့သူတို့ကို condition ကိုသေချာပြောပြရပါမယ်နောက်ပြီး quantity ဘယ်နှခုရှိလဲဆိုတော့လည်းပြောပြရပါမယ် shipping ကို choice လုပ်တဲ့ခါကြလို့ရှိရင်လည်း
ကိုကဘယ်လောက်ယူမှာလဲ$3.99ယူမှာလားနောက် free shipping price shipping ပေးမှာလားနောက်ပြီးလို့ရှိရင်ကိုကကြီးလို့ရှိရင်ဘယ်လောက်ပစ္စည်းကကြီးတယ်ဆိုလို့ရှိရင်ဘယ်လောက် shipping ခါယူမလဲအဲ့ဒါတွေကိုကိုကတေချာပြပြနိုင်ရပါမယ်နောက်ပြီးလို့ရှိရင်ကိုယ့်ရဲ့ product ရဲ့ name ပြီးအဲ့နာမည်ပေးတဲ့ခါမှာလဲ search engine မှာနာမည်ကိုရိုက်ချလိုက်တာနဲ့အဲ့ product ကိုတွေ့အောင်နာမည်ကိုပေးတင်ပါတယ်နာမည်ကိုအရင်ပြတ်သိမ့်မနေဘဲနဲ့ဘောနော်ရိုးရှင်းပေးတာတော့အကောင်းဆုံးပါပဲနောက်ပြီးလို့ရှိရင် brand တွေရောက်မယ်ဆိုလဲဘာ brand လဲ category description အဲ့လိုပေါ့နော်ပုံတွေကိုလည်းတေချာ keyword နဲ့ search လို့ရှိရင်ရှာပြီးတော့ထွက်လာရနိုင်အောင်လုပ်ပေးထားရင်အကောင်းဆုံးပါပဲနောက်ပြီးလို့ရှိရင်ပေါ့နော်ကို customer ကိုဆွဲဆောင်ဖို့ဆိုတဲ့အကြောင်းအရာမှာကဘာတွေအရေးကြီးလဲဆိုတော့ကိုကဈေးနှုန်းကိုတတ်မှတ်ထားဖို့လေသူများနဲ့ဈေးနှုန်းကိုပြိုင်နိုင်ရပါလိမ့်မယ်ဈေးနှုန်းအရင်ကြီးတဲ့ product ဆိုလို့ရှိရင်ရောင်းရဖို့မလွယ်ပါဘူးအဲ့တော့ကိုဈေးနှုန်းကသူများဈေးနှုန်းနဲ့မသိမ်းမင်းဖြစ်ဖို့လွယ်ပါတယ်သူများက search box ကိုရိုက်ချလိုက်တာနဲ့ဒီ product ကိုတွေ့ရတယ်ကိုရဲ့ဈေးနှုန်းကလည်းသူများနဲ့ရှင်နိုင်တဲ့ဈေးနှုန်းမျိုးဖြစ်ရမယ်နောက်ပြီးလို့ရှိရင် Amazon ကကိုအားကိုပို့ရင်စိတ်ဖိစီးမှုတစ်ခုများတာသူများ order မှာလာတဲ့ချက်ချင်းကို shipping လုပ်ပေးနိုင်ရမှာပဲသူတို့ order တဲ့အရန်မြန်ပါတယ်ခုတင်လိုက်တာနဲ့တိတ်မကြရင် order ရောက်လာတယ်ဘာဖြစ်လို့ဆို Amazon မှာကြည့်နေလို့အရန်များတယ်အဲ့တော့ချက်ချင်းမပို့နိုင်ဘူးဆိုလို့ရှိရင်Amazon လည်းဖိအားပေးစာတွေရောက်လာပြီးတော့အခုပို့ရမယ်ဆိုပြီးရောက်လာပါတယ်အဲ့တော့ကိုကလည်းစိတ်ဖိစီးမှုများရပေါ့နော်အဲ့တော့ Amazon မှာရောက်မယ်ဆိုလို့ရှိရင်ဖြစ်နိုင်လို့ရှိရင်တော့ post ပေါက်နားမှာနေရတော့အကောင်းဆုံးပဲမဟုတ်ဘူးဆိုလို့ရှိရင်တော့ကိုကအမြင်နဲ့တော့ပို့နိုင်ရမယ့်အနေအထားမျိုးရှိရပါမယ်အဲ့အချက်ကိုလည်းတတိထားပေးရပါမယ်3ရက်အတွင်းပို့နိုင်ရင်အကောင်းဆုံးပါပဲနောက်တစ်ခုက Amazon မှာရောင်းကောင်းချင်ပေါ့နော်အခုနောက်ပိုင်း sponsor တွေလေးလုပ်လို့ရပါတယ်အဲ့ sponsor တွေလုပ်ဖို့ကလေသူတို့ကcost per click basis ပေါ့နော်အဲ့လိုမျိုးတွေရှိပါတယ်အဲ့လိုမျိုးဆိုတာအချိန်တိုင်းလူတယောက်ကအဲ့ပစ္စည်းကိုclick လုပ်လိုက်လို့ရှင်ကိုကပတ်စံပေးရမယ်ဒါမှမဟုတ်လို့ရှင်သူတို့ကပစ္စည်းကိုဝယ်တဲ့ခါကျရင်တော့ပေးစရာမလိုပါဘူးအဲ့ဒါလေဈေးနှုန်းမသိတော့အများကြီးတော့မဟုတ်ပါဘူး pennies အဲ့လိုမျိုးပေါ့နော်နည်းနည်းပါလဲဖြစ်နိုင်ပါတယ်ဒါမှမဟုတ်လို့ရှင်လေအဲ့ပစ္စည်းတခု click လုပ်တာလဲဒေါ်လာနဲ့လဲချီတာလဲဖြစ်နိုင်ပါတယ်အဲ့တော့ကိုယ့်ရဲ့ပစ္စည်းကိုလည်းဒီလိုမျိုးပေါ့နော်ရောင်းကောင်းစေချင်လို့ရှိရင် sponsor လုပ်လို့ရပါတယ် Facebook မှာလုပ်ပြီးပဲလीနော် sponsor post တွေရှိရအဲ့လိုမျိုးလုပ်လို့ရပါတယ်နောက်ဆုံးပြောပြချင်တဲ့အချက်ကတော့ Amazon မှာရောင်းလို့ရှိရင်တတိထားမှာ review တွေပါကို product ကကိုမကောင်းဘူးဆိုလို့ရှိရင်သူများရဲ့ review တက်ရေးလေးပါနိုင်မယ်ကောင်းရင်လည်းရေးကြပါတယ်နောက်ပြီးများတော့ဖြစ်လူတွေမကောင်းရင်တော့ပိုရေးတဲ့နော်မစိတ်တိုင်းမတိုင်းပိုရေးတဲ့ကောင်းရင်တော့တိတ်မရေးဘူးဒါreview မရေးပေးဘူးဆိုလို့ရှိရင် review ရအောင်လဲကိုကလည်းဘောနော် customer ကိုဥမာပစ္စည်းပို့တဲ့ခါကြလို့ရှိရင်လည်းဒီမှာစာလေးပညာထည့်ပြီးလို့ရပါတယ်if you like my product you can give me review အဲ့လိုမျိုးပေါ့နော် thank you so much ဘာညာပေါ့အဲ့လိုမျိုးတွေထည့်ပြီးရေးပေးလို့ရပါတယ်ကို့မှာ review တွေများလို့ရှိရင်ဝယ်တဲ့လူကပုံများပါတယ်အဲ့အတွက်ကိုယ့်ရဲ့ review တွေကိုလည်းသတိထားရပါမယ်ပြီးလို့ရှိရင် review တွေကမကောင်းဆိုရင်ကိုကအဲ့ဒါကိုဘယ်လိုဖြည့်ရှင်းရမလဲဆိုတဲ့ဟာကိုစဉ်းစားထားရပါလိမ့်မယ်အဲ့ဒီအခုပြောပြတဲ့အချက်၅ချက်ကတော့ Amazon မှာဈေးရောက်ရင်တည်တဲ့အချက်၅ချက်ပါပဲ Amazon မှာဈေးရောက်ရတာမခက်ပါဘူးလွယ်ပါတယ်စိတ်ဖိစီးမှုလည်းမများပါနဲ့ဈေးရောက်ရတာပြောဖို့လည်းကောင်းပါတယ်သူ့မှာရောင်းလို့ရှိရင်ရမ်းလည်းရောင်းပါတယ်ခက်ကလေးဆိုထွက်သွားပါတယ်ဒါအဲ့ဒါကြောင့်ပထမဆုံးရေးကြည့်တာတော့ကိုယ့်ရဲ့ရောင်းမဲ့ product ကိုသေချာရှာဖို့လိုပါတယ်နောက်ပြီးလို့ရှိရင်အကောင့်ဖွင့်ပေါ့နော်နောက်ပြီးလို့ရှိရင်ကိုရောင်းမဲ့ပစ္စည်းကိုဓာတ်ပုံ2လရိုက်စာလေးအဲ့လိုမျိုး description လေးရေးဓာတ်ပုံရိုက်တဲ့ဟာလေးလည်းပြပြပေးထားပါတယ်နောက်ထပ်လည်းပြပြပေးဦးမှာပါနောက်ပြီးလို့ရှိရင်တော့ကိုယ့်ရဲ့ customer တွေကိုအထွက်ဖြစ်အောင်လို့ကိုကဈေးနှုန်းတွေသေချာသတ်မှတ်ရပါလိမ့်မယ်ပစ္စည်းမြန်ပို့ပေးနိုင်ရမယ် customer complaint လာရင်လည်းရှင်းပေးနိုင်ရပါလိမ့်မယ်တချို့အခါတွေကဆိုရင် sponsor တင်ချင်လဲတင်လို့ရပါတယ်နောက်ပြီးလို့ရှိရင်တော့နောက်ဆုံးချက်ကတော့ကိုယ့်ရဲ့ customer ရဲ့ review တွေကိုလည်း queue စိုက်ပါအဲ့ချက်၅ချက်ကိုလိုက်နာမယ်ဆိုလို့ရှိရင်တော့ Amazon မှာရောင်းကောင်းတဲ့ seller တယောက်ဖြစ်မှာသိကြပါပဲရှင် Amazon မှာဈေးရောင်းပြီးတော့ millionaire billionaire တွေဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်ကျေးဇူးအများကြီးတင်ရှိပါတယ်ရှင်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်နော်